နောက်တစ်မျိုးက purpose ရည်ရွယ်ချက်ကိုမေးတယ် purpose purpose for what purpose what ကဘာ purpose ကရည်ရွယ်ချက်ကြံရွယ်ချက် for ဆိုအတွက်ဘာရည်ရွယ်ချက်အတွက်ဘာကြံရွယ်ချက်အတွက်အဲ့တော့ပြန်ဖြေတဲ့အခါမှာ for ကိုပြန်သုံးတယ်ခုနလိုပဲ what နေရာမှာ they ကိုသုံးတယ် purpose ကိုပြန်သုံးတယ်ကိုယ့်အကူ off တလုံးတွဲပေးရတယ်အဲ့လို off ကိုတွဲလိုက်ပြီးတဲ့အခါနောက်မှာ off ရဲ့နောက်မှာလိုက်လို့ရတာဟာ noun နာမည်အမည်နာမတစ်ခုခုဖြစ်မယ်သို့မဟုတ် noun ပါတဲ့စကားစုတနည်းအားဖြင့် noun phrase အဲ့လိုပုံစံနဲ့အဖြေပေးရတာဖြစ်တယ်ဆိုတော့ဒီလိုဖြေပုံဖြေနည်းလေးတွေဒါတော့သမီးတို့နားလည်မှတ်တာလျင် unseen passage ကိုပိုင်ပိုင်နိုင်ဖြေနိုင်မှာပေါ့မေခွန်းနဲ့အဖြေနဲ့တွဲတွဲပြီးတော့အလွတ်ကျက်နေကြတာမှားနေတဲ့နေလန်းဖြစ်တယ်။အဲ့တော့ဒီလိုဖြေပုံဖြေနည်းလေးတွေကိုသားတို့သမီးတို့ပိုင်နိုင်နေဖို့လိုပါတယ်။အဲ့ဒီတော့ပြန်ပြောပြရလို့ရှင် for ကိုပြန်သုံးတယ်။ what နေရာမှာ they ကိုသုံးတယ်။ purpose ကိုပြန်သုံးတယ်။ off တလုံးကွက်ကိုထည့်ရတယ်။အဖြေဟာစာပိုင်ထဲမှာလာမယ်။ noun phrase တနည်းအားဖြင့် noun တလုံးနဲ့ဖြစ်ခြင်းဖြစ်မယ်။ noun ပါဝင်တဲ့စကားစုဖြစ်ရင်ဖြစ်မယ်။ဝတ်ကြတဲ့ကြောင်းတော့မဖြစ်ရအောင်ဝတ်ကြဆိုတာကခုနလို subject ဒီ verb ဒီပါတဲ့စာကြောင်းအပြည့်စုံကိုဝတ်ကြလို့ခေါ်ပြီးတော့ဒီလို noun phrase ဆိုတာဝတ်ကြအပြည့်စုံမဟုတ်တဲ့စကားစု noun ပါဝင်တဲ့စကားစု noun ပါဝင်တဲ့စကားစုကိုဒါလင်း noun phrase လို့ခေါ်တာဖြစ်တယ်အဲ့တော့ဆိုကြည့်အောင် for what purpose နဲ့မေးရင် for the purpose of plus noun phrase ပုံစံနဲ့ဖြေရမယ်